ဒီလိုကျွန်တော်ပြပြပေးပါမယ်အဲ့တော့ကျွန်တော်တို့ Excel ကိုဖွင့်လိုက်မယ် Excel ဖွင့်မယ်ဆိုရင်ကျွန်တော်ဒီမှာtab bar ရှိတယ်tab bar မှာကျွန်တော် file home access draw page layout developer formula data review ဒါမျိုးတွေတက်တွေရှိမယ်ဒီတက်တွေကိုကျွန်တော်ထပ်ပြီးတော့new တက်တစ်ခုထပ်ပြီးတော့ပေါင်းမယ်ဆိုလို့ရှိရင်ပေါင်းတဲ့နည်းကိုကျွန်တော်ပြပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီအပေါ်မှာ quick access toolbar ရှိတယ် quick access toolbar ရဲ့အပေါ်နောက်နားလေးမှာမြားစောက်ထိုးလေးရှိတယ်ပေါ့နော်အဲ့ဒီမြားလေးစောက်ထိုးလေးကိုတစ်ချက် click လိုက်မယ်ဆိုလို့ရှိရင် customize quick access toolbar ဆိုတာလေးပေါ်လာမယ်အဲ့ဒါလေးကိုတစ်ချက် click လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ more command ဆိုတာရှိတယ် more command ကိုတစ်ချက် click မယ်ပေါ့နော် more command ကိုတစ်ချက် click ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့က ribbon bar ပေါ်မှာတက်တစ်ခုထပ်ပေါင်းနေတာဖြစ်တဲ့အတွက်က customize ribbon bar ကိုတစ်ချက် click မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီဘက်ညာဘက်ချမ်းလေးမှာ main တက်ဆိုပြီးတော့ main တက်တွေပြထားတာရှိတယ်ကျွန်တော်ဒီမှာ draw တို့ insert တို့ဒါတွေကိုကျွန်တော်တို့အပေါ်ကတက်ပါမှာအားလုံးမမြင်ချင်ဘူးဆိုလို့ရှိရင်ဒီဟာတွေကို click တွေအမှန်ချက်တွေဖြုတ်ခဲ့လို့ရပါတယ်ပြီးရင်ကျွန်တော်ဒါတွေကိုပြန်ပြီးတော့ okay လုပ်ပြပေးမယ် okay ဒီမှာဆိုလို့ရှိရင်ဒီမှာတက်ပါမှာမရှိတော့ဘူးခုနကကျွန်တော်အမှန်ချက်ဖြုတ်ခဲ့တဲ့ဟာတွေကမရှိတော့ဘူးအဲ့တော့ဒါတွေကိုပြန်ပြီးသွားထည့်မယ်ဆိုလို့ရှိရင်အခုနားလမ်းကြောင်းလေးတိုင်းသွားမယ်သွားပြီးရင်ကျွန်တော်တို့ဒီမှာ customize ribbon bar ကိုတစ်ချက် click မယ် main တက်ထဲကနေပြီးတော့သူကမူလာပေးထားတဲ့ချက်ထားတဲ့အမှန်ချက်ချက်ထားတဲ့ကျွန်တော်တို့သုံးတဲ့ set တွေကိုအမှန်ချက်ပေးမယ်ပေါ့နော်ဥပမာဒီမှာ developer တက်ကိုကျွန်တော်တို့ဒီထဲမှာမမြင်ချင်ဘူးဆိုလို့ရှိရင် developer တက်ဖြုတ်ထားလို့ရပါတယ်ပြီးလို့ရှိရင် review ကိုကျွန်တော်တို့မတွေ့ချင်ဘူးဆိုရင် review ကိုဖြုတ်ထားလို့ရပါတယ်ပြီးရင်ကျွန်တော်တို့ okay နေလိုက်မယ်ဆိုလို့ရှိရင်ဒီပေါ်မှာ developer တို့ review တို့မရှိတော့ဘူးเนาะအဲ့တော့ကျွန်တော်အဲ့ဒီလေးတိုင်းပဲကျွန်တော်တို့တက်တစ်ခုထပ်ပေါင်းမယ်ဆိုရင်အခုနားလမ်းကြောင်းလေးတိုင်းသွားမယ်ပြီးရင် more command နှိပ်မယ်ပြီးရင်ကျွန်တော် customize ribbon bar ကနေပြီးတော့ပဲဒီဘက်ညာဘက် main တက်ဆိုတဲ့ထဲမှာnew တက်တစ်ခုကိုဒီဘက်ညာဘက်ချမ်းလေးမှာ new တက်ဒီမှာ main တက်ရဲ့ဘေးမှာသတိကန်စောက်ထိုးလေးရှိတယ်အဲ့ဒါလေးတစ်ချက် click မယ်ဆိုလို့ရှိရင် all တက်ရှိမယ်နော် all တက်ဆိုလို့ရှိရင်တော့ကျွန်တော်အမှန်ချက်ဖြုတ်ခဲ့တဲ့ဟာတွေရောအမှန်ချက်ချက်ထားတဲ့ဟာတွေရောဒီမှာအားလုံးရှိမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲကို new တက်တစ်ခုကိုယ်တိုင်ထပ်ပေါင်းမယ်ဆိုလို့ရှိရင် new တက်ကိုတစ်ချက် click မယ် new တက်တစ်ချက် click လိုက်တာနဲ့ကျွန်တော်ဒီမှာ new တက်ဆိုပြီးတော့ပေါ်လာတယ်အဲ့ဒီ new တက်ကိုကျွန်တော်တို့နာမည်ပေးမယ်ဆိုရင် new တက်ပေါ်မှာတစ်ချက် click မယ်တစ်ချက် click ပြီးပြီဆိုလို့ရှိရင် rename လုပ်မယ် rename ဥပမာ my တက်ပေါ့နော်ကျွန်တော် my တက်ပေါ့နော် DAB တက် my တက်ရေးလိုက်တယ်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်တယ်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ် okay ဒါဆိုရင်ဒီမှာ my တက်ဆိုပြီးကျွန်တော်နောက်ဆုံးမှာပေါ်လာတယ်အဲ့ဒီ my တက်ကိုကျွန်တော်တို့ကတစ်ချက် click ကြည့်မယ်ဆိုရင်ဒီအောက်မှာဘာမှမရှိသေးဘူး group တွေမရှိသေးဘူးအဲ့တော့ဒီ my တက်ကိုကျွန်တော်တို့ဒီရှေ့မှာကြိုက်တဲ့နေရာမှာထားလို့ရပါတယ်ဥပမာကျွန်တော်ဒီ data ရဲ့ရှေ့မှာ my တက်ကိုထားမယ်ဆိုပါတော့လမ်းကြောင်းလေးတိုင်းပဲပြန်သွားမယ်ပြီးရင် more command ကိုသွားမယ်အဲ့တော့ customize ribbon bar ကနေပြီးတော့အခုနကျွန်တော်လုပ်ထားတဲ့ my တက်ကိုတစ်ချက် click မယ်ပြီးရင်ကျွန်တော် data ရဲ့ရှေ့မှာထားခြင်းတဲ့အတွက်ကျ data ရဲ့အပေါ်မှာထားမယ်လောက်လိုက်မယ်ပြီးရင်ကျွန်တော်တို့ group လည်းထပ်ထည့်မယ်ဘာ group ထပ်ထည့်မလဲဆိုရင်ကျွန်တော်အဲ့ထဲမှာစာလေးတွေရေးလို့ရအောင် new group လုပ်လိုက်မယ်ပြီးရင်ကျွန်တော်အဲ့ထဲမှာပေါင်းမယ်ပေါ့နော်ဖောင်ကိုတစ်ချက် click မယ်ဒီဘက်ဘက်ချမ်းကဖောင်ကိုပေါင်းမယ်တစ်ချက် click မယ်ပြီးရင် add လုပ်မယ်ပြီးရင်ကျွန်တော်တို့ဖောင် color ကိုလည်းadd လုပ်မယ်ပြီးလို့ရှိရင် font size ကိုလည်းadd လုပ်မယ်နောက်ပြီးကြတော့ကျွန်တော်တို့ဒီထဲမှာ fade color ကိုလည်းကျွန်တော် add လုပ်ထားလိုက်မယ်ပေါ့နော် okay ပြီးပြီဆိုရင်ကျွန်တော်တို့ဒီ group ရဲ့နာမည်လေးကိုကျွန်တော်ပေးမယ် group ရဲ့နာမည်လေးကိုလည်း my group လို့ပဲပေးမယ် my group ပေါ့နော်ကျွန်တော် sorry ဒီမှာ rename လုပ်မယ် rename လုပ်ပြီးလို့ရှိရင်ကျွန်တော်တို့ page ထားခြင်းတဲ့ icon ပုံစံလေးထားလို့ရပါသေးတယ်ပြီးရင်ကျွန်တော်တို့ display name မှာကျွန်တော်တို့ group ရေးမယ် my group ပေါ့နော် okay တစ်ချက် click နှိပ်လိုက်မယ်ပြီးပြီဆိုလို့ရှိရင် okay လုပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်ခုန data ရဲ့ရှေ့မှာကျွန်တော်ရဲ့ my tag ဆိုတာလေးရောက်သွားတယ်ပြီးရင်ဒီထဲမှာ group အနေနဲ့ my group ဆိုတာရှိမယ်ဖောင်ရှိမယ်ဖောင် color ရှိမယ်ဖောင် size ရှိမယ် fade color ရှိမယ်ပေါ့နော် okay ဒီနည်းလေးတိုင်းပဲကျွန်တော်တို့ဒီအပေါ်ကတက်တွေထဲမှာကိုယ်တိုင်တက်တွေအစားထိုးဖို့အတွက်ကတော့ဒီနည်းလေးကအကောင်းဆုံးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအခုကျွန်တော်ထည့်ထားတဲ့ my tag ဆိုတဲ့ group ကို my tag ဆိုတဲ့ tag ကလေးကိုကျွန်တော်တို့ပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်အစောလမ်းကြောင်းလေးတိုင်းပဲquick access toolbar ရဲ့နောက်ဆုံးမှာရှိတဲ့မြားသောက်ထိုးလေးကိုတစ်ချက် click မယ်ပြီးရင်ကျွန်တော်တို့ more command ကိုနှိပ်မယ်ပြီးလို့ရှိရင် customize ribbon bar ကိုတစ်ချက် click မယ်အခုနကကျွန်တော်တို့ထပ်ပေါင်းခဲ့တဲ့ my tag ဆိုတာလေးကိုတစ်ချက် click မယ်ပြီးရင်ကျွန်တော်တို့ remove ပြန်လုပ်လိုက်မယ်ပြီးရင် okay ဒါဆိုရင်ကျွန်တော်တို့ဒီပေါ်မှာမရှိတော့ပါဘူးကျွန်တော်ခုနလောက်ထားတဲ့ my tag ဆိုတာလေး my tag ဆိုတဲ့ tag လေးမရှိတော့ပါဘူးဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ဒီနည်းလေးတိုင်းပဲကျွန်တော်တို့ tab bar ပေါ်မှာကိုယ်တိုင် tag လေးတွေပေါင်းထည့်နိုင်ကြပါစေအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ